ကျွန်တော်တို့ရဲ့ဒီနေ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 ့ရ
စနာထဘော်သူမှာအမျိုးသမီးတဦးဖြစ်ပြီးရာဇသက်ကြီးပုံမှာ380ပြည့်တရားဆွဲဆိုထားတဲ့အမှုမှာဆွဆွဲခံရသူများကိုတရားရုံးကအာမခံပေးခြင်းကိုမကျေနပ်တာကြောင့်တကူတော်စနာထဘော်မှုပြုလုပ်ခဲ့တာဖြစ်ပါတယ်။စနာထဘော်သူမှာမတ်မမအေးဆိုသူဖြစ်ပြီး၎င်းစနာထဘော်စဉ်အမှုနဲ့ပတ်သက်တဲ့တိုင်တန်းချက်အား V9 ဖြင့်ကန်ဆောင်ပြီးပုံမှာ380နဲ့အာမခံပေးထားမှုအလိုမရှိမြို့နယ်တရားရုံးမှာအာမခံပေးထားမှုရုပ်သိမ်းပြီးတရားဥပဒေစိုးမိုးရေးတို့အရေးစတဲ့ကြွေးကြော်သံများကိုကြွေးကြော်ကမလန်းနဲ့မြိုင်လန်းစုံမှမြို့နယ်တရားရုံးအနီးတီလမ်းလျှောက်ဆန္ဒထုတ်ပေါ်ခဲ့တာဖြစ်ပါတယ်။ဒီမှာမွေးစင်းနေတယ်၊ဒီမှာရင်းနေလာပြီးဆဲဆောင်သွားလို့တရားရုံးရေစလန်းကိုပြူသွားခွန်းတော့သူ့ဆွံပြီးတော့ကြတော့တရားဆွဲတဲ့အချိန်မှာတရားသူကအမှန်ကပေးတာကိုဒီမှာမကြေတတ်လို့ပါသူတို့ကထောင်ဆရာဝန်ထောင်ကျမ်းမာရေးမှုရဲ့စင်စာနဲ့ပေးတယ်ဆိုပြီးတော့အမှန်ကပေးပြီးတော့ကြတော့ဆရာဝန်ကမစစ်ဆေးပဲနဲ့ဒီမှာအမှန်ကပေးတာကိုအဖို့အမှန်ကပေးတာကိုပြည့်ဘူးပါတယ်ဒီမှာဆေးရုံမှာသွားမေးဘူးလို့ခြေထောက်မှာခြေချင်းခတ်ပြီးတော့ကြတော့ဂရင်နဲ့လက်ထိတ်နဲ့ခတ်ပြီးတော့ရဲဆောင်ပြီးတော့အမှန်ကန်ပြေးလာပဲတွေ့ဦးပါလေဒီလိုအတလို့ခုလို့ကျမကိုဝိုင်းပြီးမြင်မှုလားဆော်ကားကြဝိုင်းဝင်းပြီးဆဲဆုံကြအဲ့လိုခါနေဖြစ်နေတာသိရတဲ့နဲ့တရားသူကြီးကကျမကိုဒီဟာနဲ့ဝိုင်းဝင်းနိုင်ကျင်တာသိပါရတဲ့နဲ့အမှန်ကန်ပြေးလာတော့ကျမကိုလိုက်တဲ့စီနဲ့တခြားမှာခုမှလုံလုံလေးရရှိလို့ကျမကိုမလုပ်တာပါကျမပစ္စည်းကိုပို့တာဝင်းချင်းနှစ်ဝန်းကွက်တယောက်ရင်းသုံးယောက်အိမ်ဆောင်ထားပခဲတာကျမပထမအမျိုးသားပထမအိမ်ဆောင်ကြတဲ့အမျိုးသားရွာကကျမအိမ်ဆောင်ထားတဲ့မသိမ့်တဲ့သူ၅ယောက်ကျမပစ္စည်းနဲ့ကျမမရှိတဲ့ကိုတယ်လို့ကျမရဲစခန်းအမှုဖွင့်ထားလို့တော့ရှိစေခိုးမှုနဲ့တရားရုံးကဥပဒေဆက်တင်တာဖြစ်ပါတယ်စနာထဘော်သူမမမအေးကင်ဆောင်ထားတဲ့ V9 ပါစာရဲများအရာမသိန်းပါဝေ9ဦးမှာ၎င်းရဲ့တန်တစ်တာနဲ့အတုံးဆောင်ပစ္စည်းများကိုယူခြင်းအတွက်အရေးယူပေးပါရန်တိုင်ကြားတဲ့အမှုဖြစ်ပြီးတရားစွဲဆိုခံရသူ9ဦးထဲမှာ4ဦးမှာ၎င်းနဲ့မွေးချင်းတော်ဆက်ပြီး2ဦးမှာအိမ်ဆောင်ဖြစ်ကြောင်းသိရပါတယ်